အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုးစိုးလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ရတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ကိုမိုင်းများဝင်ရဲနိုင်သလို subscribe ဆိုတဲ့အနည်းရောဇာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေထားဖို့တောင်းဆိုအပ်ပါတယ်မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်ခင်ဗျအားလုံးပဲမင်္ဂလာပါခင်ဗျဒီကနေ့ကျွန်တော်မျှဝေပေးသွားမှာတော့ကိုလာပိုင်16ရက်ကနေကိုလာပိုင်25ရက်နေ့ထိ9ရက်သားသမီးများအတွက်ဇာမင်းသင်ခရဲ့တပတ်စာဗီဒင်ဟိုဇဒန်းပဲဖြစ်ပါတယ်ပထမဦးစွာတလင်းကလေးသားသမီးများအတွက်ဒီတစ်ပတ်တလင်းကလေးသားသမီးများဟာနိုင်ငံခြားသံရုံးတရုံးမှာဗီဇာလျှောက်ထားလို့ရှိရင်ဗီဇာရမယ်အချိန်ခါဖြစ်ပါတယ်အမေဖတူဦးကျမ်းမာရေးကြောင်စိတ်ပူပန်ရမယ်ကာလဖြစ်ပါတယ်အမှုပညာလုပ်ငန်းအတွက်သတင်းကောင်းတွေလည်းကြားရမှာဖြစ်ပါတယ်ဝန်ထမ်းဖြစ်ရင်တော့လုပ်ငန်းတာဝန်တွေပြည်နေမယ်ကာလဖြစ်ပါတယ်လေယာမြေအိမ်ဝိုင်းဥယျာဉ်မြေအရောင်းဝယ်တော့ဖြစ်ပြီးဝင်ငွေကောင်းတဲ့ကာလဖြစ်ပါတယ်။ပညာရေးမှာကံကောင်းနေတဲ့အချိန်ခါဖြစ်ပါတယ်။နိုင်ငံခြားမှာကျောင်းဝင်ခွင့်လျှောက်ထားလို့ရှိရင်ကျောင်းဝင်ခွင့်ရရှိမယ့်အချိန်ခါဖြစ်ပါတယ်။ကျန်းမာရေးနေနဲ့ကတော့အစာအိမ်နဲ့ပတ်သက်တဲ့ယောဂါများကိုခံစားရနိုင်ပါတယ်။အချိန်မှာရှစ်သူစီကမုန်းစကားတွေကြားရမယ့်အချိန်ခါဖြစ်ပါတယ်။အင်တာဝေးမှာလဲအင်တာဝဖက်နဲ့စကားများရတတ်ပါတယ်ခင်ဗျတလင်းကလေးသားသမီးများအတွက်ကံကောင်းစေတဲ့တပတ်တာကနန်းကတော့58ကနန်းတော့ဖြစ်ကြပါတယ်ကံကောင်းတဲ့အယောင်ကတော့အဖြူရောက်ဖြစ်ပါတယ်ခင်ဗျတလင်းကလေးသားသမီးတွေအတွက်တပတ်စာရတရားကတော့တလင်းကလေးနဲ့နေရင်ဘုရားရှင်မှာအုံထမင်းဆက်ကလူတန်းရမှာဖြစ်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်တလင်းလာသားသမီးများအတွက်ဒီတစ်ပတ်တလင်းလာသားသမီးတွေဟာအင်ကတိုက်ခအယောင်းဝယ်ဖြစ်မဲ့အရှင်ခါဖြစ်ပါတယ်အစိုးရဝန်ထမ်းဖြစ်မဲ့ဆိုရင်တော့ရာထူးတိုးပြောင်းရွှေ့ရခြင်းရှိပါတယ်မော်တော်ကားအတွက်ငွေထွက်ပါမယ်တယ်လီဖုန်းအသစ်ဝင်ပြီးပယ်ပြောင်းနှံကောက်ပဲသိနိုင်ရောင်းဝယ်ရေးတွေမှာအဆင်ပြေမှာဖြစ်ပါတယ်စာရုပ်စာတမ်းပြုတ်လို့ရပြီတော့ဆွေမျိုးတူထံကအကူအညီထောက်ပံ့ကောင်းတွေရရှိလာမှာဖြစ်ပါတယ်။ရရန်ရှိတဲ့ငွေများလဲဒီရှင်ကာလမှာဝင်လာမှာဖြစ်ပါတယ်။ပညာရေးနေနဲ့ကတော့အထူးအားစိုက်ရန်လိုတဲ့အချိန်ကဖြစ်ပါတယ်ခင်ဗျ။ကျန်းမာရေးနေနဲ့ကတော့လက်နာတဲ့ဝေဒနာကိုခံစားရနိုင်ပါတယ်။မရွယ်သူတွေနေနဲ့အရှိရေးမှာကံကောက်ပြီးရှစ်သူစီကသတင်းကောင်းတွေကြားမှာဖြစ်ပါတယ်။အင်းထောင်သေးများနေနဲ့ကလည်းဒီရှင်ကာလဟာအင်းထောင်ရေးသာယာတဲ့အချိန်ခါဖြစ်ပါတယ်။ကံကောင်းတဲ့ကဏ္ဍများမှာ6 7 9ကဏ္ဍတွေဖြစ်ပြီးတော့ကံကောင်းတဲ့အယောင်ကတော့အပြာနှုတ်ရောက်ဖြစ်ပါတယ်ခင်ဗျ။ဒလင်းလာသားသမီးများအတွက်တပတ်စာရတရားကတော့ဒလင်းလာနဲ့တကိုးကြီးဖျားဒလင်းလာတောက်မှာငွေထီးနဲ့လက်ဆက်ကလှူဒန်းရမှာဖြစ်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။အင်္ဂါသားသမီးများအတွက်ဒီတစ်ပတ်အင်္ဂါသားသမီးတွေကတော့အင်္ဂါတိုက်ခန်းကွန်တော်ခန်းအယောင်းဝယ်ဖြစ်မဲ့အချိန်ခါဖြစ်ပါတယ်။အမှုပညာလုပ်ငန်းမှာအနောက်အချက်တွေပေါ်မှာဖြစ်ပါတယ်။ပယ်ပြောင်းနှံကောက်ပဲသိနိုင်ရောင်းဝယ်ကောင်းမဲ့အချိန်ခါဖြစ်ပါတယ်။အစိုးရဝန်ထမ်းဖြစ်မဲ့ဆိုရင်တော့ရာထူးတိုးပြောင်းရွှေ့ရတတ်ပါတယ်။ဆွေမျိုးတူရဲ့အကူအညီအထောက်ပံ့ကောင်းတွေရရှိမှာဖြစ်ပါတယ်။ဒီရှင်ကာလဟာပညာရေးမှာအရှင်နဲ့အလွန်ကောင်းတဲ့အချိန်ကဖြစ်ပါတယ်။ကျမ်းမာရဲ့နေနဲ့ကတော့နောက်ကျောအောင့်တဲ့ဝေဒနာကိုခံစားရနိုင်ပါတယ်။အရှင်ရဲ့မှာနောက်ချက်ပေါ်တတ်သလိုအင်တော်ရဲ့မှာလည်းအင်တော်ဖက်နဲ့စကားများရတတ်ပါတယ်ခင်ဗျ။ကံကောင်းတဲ့ကဏ္ဍကတော့တစ်လျှောက်ချစ်ကဏ္ဍတွေဖြစ်ပြီးတော့ကံကောင်းတဲ့အယောင်ကတော့ခဲပေါက်ရောဖြစ်ပါတယ်ခင်ဗျ။အင်္ဂါသားသမီးများအတွက်တပတ်စာရတရားကတော့အင်္ဂါနေ့နေအိမ်ဘုရားရှင်မှာစီတမင်းငါပွဲဆက်ကလှူဒန်းရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဗုဒ္ဓဟူသာသမီးများအတွက်ဒီတစ်ပတ်ဗုဒ္ဓဟူသာသမီးတွေအနေနဲ့ကတော့
ငွေဝင်နေပြီးတော့ငွေတက်သောကအနေငယ်ရရတက်ပါတယ်။ဝန်ထမ်းဖြစ်မယ်ဆိုရင်တော့လုပ်ငန်းခွင်မှာအလောက်တာဝန်တွေပြည်နေမှာဖြစ်ပါတယ်။အင်းပြင်းအင်းဆောက်ရန်အတွက်အစီအစဉ်တွေပြုလုပ်ရတက်ပါတယ်။ဒီကာလဟာစိုက်ကဲအသစ်တစ်စီးဝင်မဲ့ကာလဖြစ်ပါတယ်။နိုင်ငံခြားကငွေတွေဝင်လာတက်ပါတယ်။ဒီကာလမှာသတိထားမှာကတော့တယ်လီဖုန်းပျောက်တာတွေဖြစ်တက်ပါတယ်။ဒီကာလဒီအချိန်မှာစာရုပ်စာတမ်းတွေလည်းပြုလုပ်ရတတ်ပါတယ်။ပညာရေးအနေနဲ့ကတော့အကူအညီကောင်းတွေရရှိမဲ့အချိန်အခါဖြစ်ပါတယ်။ကျန်းမာရေးအနေနဲ့ကတော့ရှောင်းဆိုးတဲ့ဝေဒနာကိုခံစားရနိုင်ပါတယ်ခင်ဗျ။အရှိရေးနဲ့အိမ်ထောင်ရေးမှာဒီရှင်ကာလဟာသာသာရရာရှိတဲ့အချိန်အခါဖြစ်ပါတယ်။ကံကောင်းတဲ့ကဏ္ဍများကတော့6-8ကဏ္ဍနဲ့ဖြစ်ပြီးတော့ကံကောင်းတဲ့အယောင်ကတော့ရွှေအိုယောင်ဖြစ်ပါတယ်ခင်ဗျ။ဗုဒ္ဓဟူးသားသမီးတွေအတွက်တပတ်စာရေးတရားကတော့ဗုဒ္ဓဟူးနဲ့နေအင်းဘုရားရှင်မှာယိုလင်းမျိုးဆက်ကလူတန်းရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဂျာသာပရိသားသမီးများအတွက်ဒီတပတ်ဂျာသာပရိသားသမီးတွေအနေနဲ့ကတော့နိုင်ငံခြားနဲ့ပတ်သက်တဲ့လုပ်ငန်းတွေအတွက်သတင်းကောင်းတွေဝင်မဲ့ကာလဖြစ်ပါတယ်အလောက်အသစ်တွေအင်တာဗျူးတွေလည်းဖြေရတတ်ပါတယ်ကျောင်းမြတ်ရတနာရောင်းဝယ်ရေးလုပ်ငန်းမှာအကျိုးများများရရှိမှာဖြစ်ပါတယ်ဒီကလာမှာဒုသတိထားမှာကတော့ပခိုးခိုးခံရခြင်းရှိသလိုစိုက်ကဲအမှုဖြစ်ခြင်းလည်းရှိပါတယ်။ဆွေမျိုးတွေထဲမှာနာရည်ပေါ်လာတတ်ပါတယ်။ဇတုရှိရာလုပ်ငန်းတွေလည်းပေါ်လာမှာဖြစ်ပါတယ်။ဒီရှင်ကလာမှာပညာရေးကံကောင်းပြီးတော့နိုင်ငံခြားပညာသင်ဖြစ်ရွေးချယ်ခံရတတ်ပါတယ်။ကျန်းမာရေးနေနဲ့ကတော့စီယောကနိုင်ငံဖြစ်တတ်ပါတယ်။အရှိရေးမှာရှိသူရဲ့အထင်လွဲမှားမှုကိုခံရတတ်ပါတယ်အင်တောင်ရှင်များအနေနဲ့အင်တောင်ရဲမှာလဲအင်တောင်ဖက်နဲ့ငွေကြေးကိစ္စကိုအကြောင်းပြုပြီးတော့စကားများရတတ်ပါတယ်ကံကောင်းတဲ့ကဏ္ဍများကတော့2-4ကဏ္ဍနဲ့ဖြစ်ပြီးတော့ကံကောင်းတဲ့အယောင်ကတော့ငရှင်သွေးရောင်ဖြစ်ပါတယ်ခင်ဗျဇာတာပတိသာသမီများအတွက်တပတ်စာရည်တရားကတော့ဇာတာပတိနဲ့နေအင်းဘုရားရှင်မှာမုံလက်ဆောင်ဆက်ကလူတိုင်းရမှာဖြစ်ပါရခင်ဗျာကျေးဇူးတင်ပါတယ်တောက်ကြသားသမီးများအတွက်ဒီတစ်ပတ်တောက်ကြသားသမီးတွေဟာငွေအတွက်သောကအနှဲငယ်ရောက်ရတတ်ပါတယ်လုပ်ငန်းသည်အတွက်ကူညီမဲ့သူပေါ်လာတတ်ပါတယ်အင်းဆောက်ရန်အတွက်ခွင့်ပြုပြီးရရှိမဲ့အချိန်ကာလဖြစ်ပါတယ်အစိုးရဝန်ထမ်းဖြစ်မယ်ဆိုရင်တော့အလောက်နေရာပြောင်းရွှေ့အတွက်သောကများရတတ်ပါတယ်ဒီကာလမှာမော်တော်ဆိုင်ကယ်ပြတ်တက်ပြီးဆွေမျိုးထဲမှာနာရည်တွေလည်းပေါ်လာတတ်ပါတယ်။ပညာရေးအနေနဲ့ကတော့ပညာရေးမှာကူညီထောက်ပံ့မဲ့သူပေါ်လာတတ်ပါတယ်။ကျန်းမာရေးအနေနဲ့ကတော့အိပ်မပျော်တဲ့ယောဂါကိုခံစားရတတ်ပါတယ်။ငယ်ရွယ်သူတွေအနေနဲ့အရှိရေးမှာကံကောက်ပြီးရှစ်သူစီကလက်ဆောင်တွေရလာမှာဖြစ်ပါတယ်။အင်တော်ရှင်များအနေနဲ့လည်းအင်တော်ရေးမှာပါရတဲ့အရှင်ကဖြစ်ပါတယ်။ကံကောင်းတဲ့ကဏ္ဍများကတော့2-5ကဏ္ဍတွေဖြစ်ပြီးတော့ကံကောင်းတဲ့အယောင်ကတော့ကြံရည်ရောင်ဖြစ်ပါတယ်ခင်ဗျ။တောက်ကြသားသမီးများအတွက်တပတ်စာရည်တရားကတော့တောက်ကြနှစ်တကိုးကြီးဖရာတောက်ကြတော့မှာသစ်သီးလျှောက်လုံးဆက်ကလူတိုင်းရမှာဖြစ်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်။စနေသားသမီးများအတွက်ဒီတပတ်စနေသားသမီးတွေအတွက်ကတော့အလောက်သစ်အတွက်သတင်းကောင်းကြားရပါမယ်။ဒါမှမဟုတ်ရင်တော့အလောက်သစ်အတွက်အင်တာဗျူးဝင်ရတာမျိုးမျိုးဖြစ်တတ်ပါတယ်အိန္ဒိယပြောင်းရွှေ့ပေါ်တတ်သလိုရရန်ရှိသောငွေများရလာမှာဖြစ်ပါတယ်တယ်လီဖုန်းအသစ်တွေလည်းဝင်လာတတ်ပါတယ်အမှုကိစ္စအတွင်းရင်အေးရမယ့်အချိန်ခါဖြစ်ပါတယ်ဒီကာလမှာအလှူဒါနပြုလုပ်ရမယ့်ကာလဖြစ်ပါတယ်အမှုပညာလုပ်ငန်းမှာကူညီမဲ့သူပေါ်လာမှာဖြစ်ပါတယ်ဒီရှင်ဒီကာလဟာပညာရေးရည်မှန်းချက်အောင်မြင်မဲ့အချိန်ကဖြစ်ပါတယ်။ကျန်းမာရေးအနေနဲ့ကတော့နာယောဂါဖြစ်တတ်တာဖြစ်ပါတယ်။အချိန်ရေးမှာအနောက်အချက်ပေါ်ပြီးအင်တော်ရေးမှာလည်းအစင်မပြေတဲ့အချိန်ကဖြစ်ပါတယ်။ကံကောင်းတဲ့ကဏ္ဍများကတော့2-6ကဏ္ဍနေဖြစ်ပြီးကံကောင်းတဲ့အယောင်ကတော့ခိုးပြအောင်ဖြစ်ပါတယ်ခင်ဗျ။ဇနေသားသမီးများအတွက်တပတ်စာရည်တရားကတော့ဇနေနေ့နေအင်းဘုရားမှာကိတ်မှုန်3ချက်ဆက်ကလူတန်းရမှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုကျွန်တော်မျှဝေပေးသွားတာကတော့
စရာမင်းစင်ခရဲ့ခொနည်းရဲ့သားသမီးများအတွက်တပတ်စာဗေဒင်ဟွန်းစရံပဲဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတူဆုံးတရားရှိခဲ့တယ်ဆိုရင် like comment တွေဝင်ရေးသွားနိုင်သလို subscribe ဆိုတဲ့အင်္ဂလိပ်စာအနီစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်အခုအစီအစဉ်တင်ဆက်သူကကျွန်တော်ဒေဝဖြစ်ပါတယ်မြန်မာနိုင်ငံသူနိုင်ငံသားအလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်